အချင်းကျဲဆုံးစာချုပ်နဲ့ကမ်းလှမ်းခံနေရတဲ့အန်တိုနီပါရှင်ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာမန်ချက်စတာဖုတ်ဘောဆောင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်မန်ချက်စတာနိုင်တဲ့ကစားသမားဟောင်းအန်တိုနီပါရှင်ဟာအသင်းသစ်တစ်သင်းကနေခံထားတဲ့စာချုပ်နဲ့ကမ်းလှမ်းခံနေရကြောင်းသိရပါတယ်မာရှယ်ကယူနိုက်တက်ကိုဒီနေရာဒီမှာအလွတ်နဲ့ထွက်ခွာချင်ခဲ့တာပါမာရှယ်ဟာယူနိုက်တက်မှာရှင်းနေကြခဲ့ပြီးတဲ့နောက်မှာအသင်းမှာသူ့အတွက်နေရာမရှိတာတေချာတဲ့အခါအသင်းကိုလမ်းခွဲလိုက်တာဖြစ်ပါတယ်အချိန်ကအားလုံးရဲ့မျောလင်းချက်ကလေးဖြစ်ခဲ့တဲ့မာရှယ်ကယူနိုက်တက်ကိုရောက်ရှိဂါဇာမှာအသင်းတိုင်းကလိုချင်တဲ့ကစားသမားလေးဖြစ်ခဲ့ပါတယ်။ဒါပေမဲ့အခုတော့တနေ့လုံးပတ်ရှာတာတော့အသင်းသစ်ရှာမတွေ့ခဲ့ပါဘူး။အခုဆိုရင်မာရှယ်အတွက်ဘယ်သူမှအထင်မှန်မထားတဲ့ကမ်းလှမ်းချက်တစ်ခုရောက်ရှိနေပါတယ်။မာရှယ်အတွက်ကစားသမားဘဝကိုရှေ့ဆက်နိုင်ဖို့အခွင့်အရေးတစ်ခုလည်းဖြစ်ပါတယ်။မာရှယ်ကိုဂရိအသင်းတစ်သင်းဖြစ်တဲ့ AKA အသင်းကအသင်းရဲ့အမြင့်ဆုံးစံချိန်တင်လာစာပေးပြီးခေါ်ယူခြင်းနဲ့ကြောင်းသိရပါတယ်။အတန်းနဲ့ဆက်ရှင်နေရွယ်ကစားသမားမာရှယ်ကိုခေါ်ယူနိုင်နိုင်မယ်ဆိုရင်မာရှယ်ဟာအသင်းရဲ့တက်တန်းနှစ်ပေါင်း100အတွင်းလာစာအမြင့်ဆုံးကစားသမားလည်းဖြစ်လာမှာဖြစ်ပါတယ်။လက်ရှိမှာ AKA အသင်းရဲ့လာစာအမြင့်ဆုံးကစားသမားက Eric Lamela ဖြစ်ပြီးတနှစ်ကိုလောက်ခလာစာပေါင်200မှတက်တန်းရရှိနေတာပါ။မာရှယ်ကိုဘလောက်နဲ့ကမ်းလှမ်းထားလဲတော့မသိပေမဲ့ဒီပမာဏထက်ပိုများမယ်ဆိုတာတော့ကြိမ်းသိနေပါတယ်။တော်တဲ့ကစားသမားဟောင်းကွင်းလေကစားသမားလာမီလာဟာ AKA အသင်းကိုဒီနေရာဒီကမှအလွတ်ပြောင်းရွှေ့ခြင်းနဲ့ရောက်ရှိခဲ့သူပါ။လာလီဂါအသင်းစီမီလာကလည်းစာချုပ်တက်တန်းကုံဆုံးပြီးတဲ့နောက်ထွက်ခွာလာတဲ့လာမီလာဟာ AKA အသင်းနဲ့၃နှစ်တက်တန်းရှိတဲ့စာချုပ်ကိုချုပ်ဆိုခဲ့ပါတယ်။တကယ်လို့မာရှယ်သာပြောင်းပြစ်ခဲ့မယ်ဆိုရင်ဇလန်ဟောင်းနဲ့ရှိတဲ့ကစားသမားနှစ်ယောက်တော့ပြန်လည်ဆုံတွေ့ကြတော့မှာပါ။ပရီးမီးယားလိဂ်ကစားရင်လွန်ခဲ့တဲ့၄နှစ်တုန်းကလာမီလာနဲ့မာရှယ်တို့ညီဘူးခဲ့ကြပါသေးတယ်။2020မှာတော့တော်တင်ဟန်ရဲ့ယူနိုက်တက်ကို6ဂိုးတကုန်းနဲ့အနိုင်ရရှိခဲ့တဲ့ပွဲမှာကော်နာကင်လာမီလာရဲ့တထောင်ကမာရှယ်ရဲ့လေဘေးနဲ့ထိမိခဲ့ပြီးတဲ့နောက်နှစ်ယောက်သားနောင်ချိန်ကြပါတယ်။မာရှယ်ကသူ့လက်ကိုလာမီလာရဲ့မျက်နှာပေါ်တင်လိုက်တဲ့အခါတိုင်လိုကြီးကလည်းအနီးကပ်ပြပြီးထုတ်ပယ်လိုက်ပါတယ်။ဒါပေမဲ့လည်းနောက်ထပ်နှစ်နှစ်ကြာတော့မာရှယ်ကဆီဗီလာကိုအငှားထွက်ရင်နှစ်ယောက်ပြန်ဆောင်ကြတဲ့အခါလာမီလာကသူ့တို့ကြားမှာဘာတင်းမှမှုမှမရှိတော့ကြောင်းပြောလာခဲ့ပါတယ်။မာရှယ်ကယူနိုက်တက်အတွက်ပြိုင်ပွဲဆုံးပွဲပေါင်း318ပွဲကစားခဲ့ပြီးဂိုး90အတွင်းယူ48ချိန်ဖန်တီးနိုင်ခဲ့ပါတယ်။ Louis van Gaal ကနေစတင်ပြီးနီးပြ9ယောက်နဲ့ဖြတ်သန်းခဲ့မှုတဲ့မာရှယ်ဟာတစ်ချိန်ကတော့ Honorary လက်သစ်ဆိုပြီးတောက်ပခဲ့မှုပါတယ်။ Bologna စာချုပ်ပါတဲ့ထထူးခြားခြားကစားမှဆိုပြီးယူနိုက်တက်ကိုရောက်ရှိလာခဲ့တဲ့အသက်19နှစ်အရွယ်ကောင်လေးဟာသူ့ပြန်ထွက်သွားတော့ဖီးယားတွေတနည်းတပိုးထမ်းသွားခဲ့ရပါတယ်။တကယ်လို့ဂရီကိုမသွားဘူးဆိုရင်မာရှယ်နဲ့သတင်းထွက်နေတာပြည်သည်အသင်းတိုင်းရှိနေပါတယ်။ La Liga မာရှယ်ကိုစိတ်ဝင်စားနေတယ်ဆိုတဲ့သတင်းတွေကိုအသင်းဥက္ကဋ္ဌ Oliver Litton ကဖြေရှင်းခဲ့ပါတယ်။ဒီဇက်အန်နဲ့အင်တာဗျူးမှာလီတန်ကသူဟာတနေရာတဲ့ကစားသမားတွေပုံနေတာမျိုးကိုမကြိုက်ပဲအသင်းမှာဂျိုနာသန်တင်ဘစ်မိုဟာမက်ဘာရိုနဲ့မက်သစ်ဖာနယ်နဲ့ပါဒိုတို့ရှိနေပြီးသားမို့ထပ်ခေါ်မှာမဟုတ်ဘူးလို့ပြောသွားခဲ့ပါတယ်။မာရှယ်ကအခမ်းအနားဆုံးဆိုတဲ့သမိုင်းမှတ်တမ်းတွေတင်ဖို့ကကြမှာပါလာတဲ့သူပါ။ယူနိုက်တက်မှာထင်တယ်လို့ဖြစ်မလာခဲ့ပေမဲ့နေရာအသစ်မှာပြန်လည်စတင်နိုင်ဖို့အခွင့်အရေးကလည်းလက်ကမ်းမှာရှိနေပါတယ်။မာရှယ်တယောက်ဂရိကိုပြောင်းပြီးသမိုင်းတင်အောင်ဆုံးဖြတ်ချက်ချမလားဆိုတာဆက်လက်စောင့်ကြည့်ရပါမယ်။ကြည့်ရှုပေးကြတာဂျေဆုတင်ပါတယ်။